ဒီနေ့မှာတော့အညှို့ကြည့်တဲ့ဝိညာဉ်ရဲ့ချိန်စာတဲ့နန်းတော်ကြီးမှာနေထိုင်တဲ့တော်ဝင်မိသားစုတွေကြုံတွေ့ရတယ်။ထိတ်လန့်ဘွေရာတွေကိုစိတ်ဝင်စားဖွယ်ရိုက်ကူးတင်ဆက်ထားတယ်။ဘူးပီလိုက်ရအမိယာဟော်ရာစကားကောင်းလေးတကားကို recap ပြုလုပ်ပေးသွားမှာဖြစ်ပါတယ်။ကျွန်တော်ရဲ့ Recap Out Channel ကိုကြည့်ရှုအားပေးကြတဲ့ပရိသတ်အားလုံးမင်္ဂလာပါ။ဇလံလေးမစတင်ခင်မှာတော့ VPN လေးကိုဖွင့်ပြီးကြည့်ရှုပေးဖို့တောင်းဆိုပါရစေ။အချိန်ကအိန္ဒိယနိုင်ငံကို British တို့သိမ်းပိုက်ထားတဲ့ကာလတခုပါ။နန်းတော်ကြီးပြုပြင်ဖို့တာဝန်ယူထားတဲ့ဘတ်တူဆိုတဲ့တော်ထင်ကြီးဝင်ရောက်လာပါတယ်။ American ကနေပြန်လာတော့မယ်။တူဖြစ်သူစစ်တပ်ကခိုင်းထားတဲ့အတွက်သူတာဝန်ယူလုပ်ပေးနေတာပါ။နန်းတော်ကြီးထဲရောက်တော့ခိုင်းထားတာတွေအကုန်မပြီးသေးတဲ့အတွက်အလုံသမားကောင်းဆောင်ကိုစုပူပါတော့တယ်။အလုတ်သမားကောင်းဆောင်လေနန်းတော်ကြီးတဲမှာအလုတ်လုပ်ဖို့အလုတ်သမားရှာတာခက်ခဲကြောင်းနန်းတော်ကြီးကတရေချောက်လို့နေဝင်တဲ့အထိဘသူမှမလုပ်ရဲလို့ခေါ်ရခတ်ကြောင်းပြောပါတယ်ဘတ်တူလည်းတခန်းဝင်တခန်းထွက်လိုက်စီရင်ကြောတဲ့ကနေစိတ်တက်လာတော့နန်းတော်ကြီးဘောကနေအမြန်ပြေးစင်ခဲ့ပါတယ်ပြန်လာတဲ့ပြန်လာမှာမတော်ရသေးတဲ့တမက်ဖြစ်သူနဲ့တွေ့လို့စကားကောင်းနေတော့နန်းတော်ကြီးကချက်ချောက်နဲ့ပြန်လာတာတော့တွေအကုန်ကြံခဲ့ပါတယ်သွားပြန်ယူဖို့ကြောက်နေတာနဲ့စဉ်းစားနေရင်းနဲ့မိုးချုပ်သွားပါတယ်အဲ့ချေအမျိုးတွေကမူရာနီနဲ့တွေ့လို့အတင်းခေါ်ကနန်းတော်ကြီးစီထွက်လာခဲ့ပါတယ်။မူရာနီလည်းဘတ်တူကိုမငင်းတာလို့ကြောက်ကြောက်နဲ့လိုက်လာခဲ့ရပါတယ်။နန်းတော်ရဲ့ရောက်တော့အခန်းထဲတော့ဝင်ယူရင်ပထမအမျိုးသားတူရဲ့အရေးကိုတွေ့ရတဲ့အခါမူရာနီလည်းဘတ်တူကိုတော့မစောင့်နိုင်တော့ပဲပြေးပါတော့တယ်။ဘတ်တူလည်းတော့ကိုခောက်ယူလိုက်စဉ်အမျိုးသမီးတူရဲ့အရေးပေါ်လာတော့ဖနှောက်နဲ့တင်ပါသသားတဲ့ကြောင်ပြေးပါတော့တယ်။နောက်တနေ့ပနက်အစောကြီးဘတ်တူတရားအန်ရကင်းအဆောင်ကိုယူဖို့ဖျားเจ้าကိုထွက်လာခဲ့ပါတယ်။ရှိမသူ့လိုအဆောင်ယူမဲ့သူတွေတန်းစီနေတော့ဘိုင်းနာတာတော့မသွားနိုင်ပဲအလှဲ့ကြော်သွားမှာဆိုလို့စိတ်ရှိရှိနဲ့စောင့်နေပါတယ်။သူ့အလှဲ့ရောက်လာတော့ဖုန်းကြီးကအဆောင်လေးတစ်ခုထုတ်ပေးပါတယ်။ဒီအဆောင်ကိုနန်းတော်ကြီးရဲ့မြောက်စုစုရဲ့မှာချိတ်ထားလိုက်မယ်ဆိုရင်တရေမှန်သမျှပြချသွားလိမ့်မယ်လို့ဖုန်းကြီးကဆိုပါတယ်။ဒါပေမဲ့ဒီကိစ္စကိုပြုလုပ်မှုမပြီးစီးသေးဘူး။စကားပြောလို့မရကြောင်းဘတ်တူကိုထေချာမှာပါတယ်။ဘတ်တူလည်းဖုန်းကြီးပြောတာထေချာမှတ်သားပြီးအိမ်သာရန်တက်ချင်လာလို့အိမ်ပြန်ပြေးပါတော့တယ်။လမ်းမှာမူရာနီနဲ့တွေ့လို့စပိန်နဲ့လမ်းကြုံပြန်ပို့ခိုင်းပါတယ်။မူရာနီလည်းစကားတခုမှမပြောတဲ့ဘတ်တူကိုကြည့်ကအံ့ဩနေပါတယ်။ဘတ်တူလည်းအိမ်ပြန်ရောက်တော့စကားတခုမှမဆိုတော့ပဲဘိုင်းနာတာကိုဖြေရှင်းဖို့ပြေးဝင်သွားပါတယ်။မူရာနီလည်းဘတ်တူရဲ့မိမကိုမင်းညကနန်းတော်ကြီးစီကိုသွားရမှာတရေ၆ခံရလို့ဘတ်တူလည်းစကားမပြောနိုင်ပဲအာသွားပြီဖြစ်တဲ့အကြောင်းသူထင်တာကိုပြောပြလိုက်ပါတယ်။အိမ်သားတွေကပြန်ထွက်လာတဲ့ဘတ်တူကိုသူ့မိမကမေးတော့စကားမပြောပဲဟန်မူရာနဲ့ပြောနေလို့မူရာနီပြောသလိုဖြစ်နေပြီလားလို့ထင်ကစိုးရင်သွားပါတယ်။ဒါနဲ့ဘတ်တူရဲ့မိမလည်းအကူဖြစ်သူဘက်တရီထံဒီအကြောင်းကိုပြောဖို့ထွက်လာခဲ့ပါတော့တယ်။ဘတ်တူရဲ့မိမလည်းဘက်တရီထံကိုရောက်တော့ဘတ်တူရဲ့အကြောင်းစုံကိုရှင်းပြလိုက်ပါတယ်။သူဖြစ်သူစစ်သားကဒီကိစ္စကိုခိုင်းနေကြတဲ့ကဘက်တရီကသဘောမကျခဲ့တာပါ။တော်ဝင်မျိုးနွယ်ထဲမှာနောက်ဆုံးမျိုးဆက်အဖြစ်ဆက်ခံရမယ်စစ်သားဟာအမေရိကန်ကပြန်လာခဲ့ရင်ဒီနန်းတော်ထဲမှာနေဖို့အကြံရှိနေခဲ့တာပါ။ဒါပေမဲ့တော်ဝင်မျိုးနွယ်ဆက်ဆက်ဟာဒီနန်းတော်ကြီးကဝိညာဉ်ရဲ့ကျင်းစာတင်နေတာကြောင့်လူမနေပဲဒီတိုင်ထားခဲ့တာပါ။ဒါကြောင့်သူဖြစ်သူကိုငငယ်လေးကလေးကကြည့်ရှုဆောင်ရှောက်ခဲ့ရတဲ့ဘက်တရီကအန်နီယဖြစ်မှာဆိုလို့မနေစေချင်ခဲ့တာပါပြီးတော့ဘက်တရီကစစ်သားကိုသူ့ရဲ့မွေးစားသမီးဖြစ်သူရာဒါနဲ့ပေးစားဖို့စီစဉ်ခဲ့တာကြောင့်စစ်သားအမေရိကန်ကပြန်အောင်လာမယ့်အချိန်ကိုစောင့်နေတာဖြစ်ပါတယ်ပြီးတော့ဘက်တူရဲ့မိမကိုအန်နီယကင်းအဆောင်တစ်ခုပေးလိုက်ပါတယ်ဒီအဆောင်ကဘက်တူရဲ့ဘိုက်မှာခြိပေးရမှာဖြစ်ပြီးအစီအရင်မပြီးသေးသမျှစကားမပြောရကြောင်းသိချမှားခဲ့ပါတယ်သူတို့ပြောနေတာကိုရာဒါကကြားတော့စစ်သားပြန်လာမှာကိုအယံကိုပြောသွားခဲ့ပါတယ်သူကစစ်သားကိုအရင်ကတည်းကတိတ်တခိုးသဘောကျနေခဲ့တာပါအဲ့ဒီအချိန်မှာပဲစစ်သားတရဘက်ထရီရဲ့အင်ကိုရောက်ရှိလာပါတယ်ရာဒါလည်းစစ်သားရဲ့အသံကိုကြားတော့ပျော်သွားပြီးအခန်းထဲကအပြေးကလေးထွက်လာချိန်မှာတော့စစ်သားကိုမြင်လိုက်တဲ့အချိန်မှာသူ့ရဲ့မျှော်လင့်ချက်တွေပြတ်သုံးကုန်ပါတော့တယ်ဟုတ်ပါတယ်စစ်သားတယောက်ထဲပြန်လာတာတော့မဟုတ်ခဲ့ပါဘူးစစ်သားကအားလုံးအံ့ဩသွားအောင်လို့အဗနီဆိုတဲ့မင်းမျှော်လေးကိုလက်ထပ်ပြီးမှအိန္ဒိယကိုပြန်လာခဲ့တာပါဦးလေးဖြစ်သူဘက်ထရီလည်းမွေးစားသမီးရာဒါနဲ့စစ်သားကိုလက်ထပ်ပေးဖို့အကြံတွေအကုန်ပြတ်ရပါပြီစစ်သားကသူ့ပြန်ရောက်တာမင်းညားကဖြစ်ကြောင်းနန်းတော်ကြီးစီကိုအရင်သွားခဲ့ပြီသူရောက်နေချိန်မှာတော်တန်းလန်းနဲ့တကားတွေအကုန်ပွင့်နေလို့ပြန်ရောက်တဲ့ညကိုနန်းတော်ကြီးမှာပဲတဲခဲ့တာဖြစ်ပြီးမနက်မှဦးလေးဖြစ်သူဘက်တရီတန်းထွက်လာခဲ့တာဖြစ်ကြောင်းဘက်တရီကိုရှင်းပြပါတယ်ဒါဆိုဘတ်တူတို့တွေ့ခဲ့တာကစစ်သားနဲ့အဖနီတို့ရဲ့အရေးပဲဖြစ်ကြောင်းဘက်တရီကသိရှိသွားခဲ့ပါတယ်စစ်သားကစီးပွားရေးလုပ်ဖို့အတွက်တလားကနေမှာဖြစ်ကြောင်းနဲ့ဒီမှာနေစဉ်သူ့မိမအဖနီရဲ့ဆန္ဒအရနန်းတော်ကြီးမှာပဲနေသွားမှာဖြစ်ကြောင်းဦးလေးဖြစ်သူကိုရှင်းပြပါတယ်ဘက်တရီကတော်ဝင်မျိုးနွယ်အကြီးအကဲများရဲ့ဆန္ဒအရစစ်သားကနန်းတော်ကြီးရဲ့ဆက်ခံသူဖြစ်နေရင်တောင်မှဝိညာဉ်ကျင်းစာတင့်နေတဲ့နေရာမှာနေလို့မရကြောင်းနဲ့သူ့အိမ်မှာသာနေဖို့ဖြောင်းပြပါဗါးစစ်သားကလည်းသူ့ဓာတွေကိုအယုံကြည်မရှိကြောင်းဆိုကနန်းတော်ထဲမှာပဲနေမှာဖြစ်ကြောင်းပြောတော့ဘက်တရီလည်းအလျှော်ပေးလိုက်ရပါတယ်ဒီလိုနဲ့စစ်သားတို့နန်းတော်ကြီးစီကိုရောက်လာပါတယ်နန်းတော်ကြီးထဲမှာအန်ရကင်းအဆောင်လာထားတဲ့
ဘတ်တူနဲ့မူရာနီတို့ကစစ်သားတို့ပြန်ရောက်တာကိုမသိကြသေးပါဘူး။သူတို့နေရာအစီရင်ပြုတ်လောက်ပြီးချိန်မှာနန်းတော်ထဲဝင်လာတဲ့အဗနီကိုတွေ့တော့တရေထင်ပြီးပြေးရာဘတ်တူရဲ့တမီးဖြစ်သူနန်တနီရှင်းပြမှအကြောင်းစုံကိုသိသွားပါတော့တယ်။ဘတ်တူလည်းထွက်ပြေးရာမှသူ့မိမနဲ့တွေ့တော့အဆောင်ခါးစည်းကြိုးအခြေခံလိုက်ရပါတယ်။ဦးလေးဖြစ်သူဘက်ထရီကစစ်သားကိုနန်းတော်ရဲ့အရာရာစက္ကန့်သူဖြစ်ကျင်းပတဲ့ရိုးရာဓလေ့ပွဲကိုပြုတ်လောက်ပေးခဲ့ပါတယ်။အဗဒီလေတော်ဝင်မျိုးနယ်တွေရဲ့ဓလေ့ထုံးစံတွေကသူ့အတွက်အထူးဆန်းတစ်ခုလိုဖြစ်နေတော့ကင်မရာတစ်လုံးနဲ့မှတ်တမ်းတင်ရင်အလုရှုပ်နေပါတော့တယ်။နောက်တနေ့အဗဒီအခန်းရှင်းနေတော့နန်တနီရောက်လာတော့စာအုပ်တွေထားဖို့အခန်းတစ်ခန်းလိုကြောင်းတင့်တော်တဲ့အခန်းရှာပေးဖို့အဗဒီကအကူအညီတောင်းပါတယ်။နန်တနီကိုကြပြစာအုပ်တအုပ်လက်ဆောင်ပေးတော့ရှက်သွားပြီးအဗဒီကဘာလို့ရှက်ရတာလဲလို့မေးပါတယ်။နန်တနီကဒီစာအုပ်ရဲ့ကြပြဆရာကသူ့နဲ့လက်ထပ်မဲ့သူလို့ပြောပြီးနန်းတော်ကြီးရဲ့ဘေးချင်းကပ်ကအိမ်ရှိမှာလမ်းလျှောက်နေတဲ့ကြပြဆရာဖြစ်သူရှရက်ပရဒန်ကိုအဗနီတွေ့အောင်ပြပါတယ်။ဒါနဲ့အဗနီနဲ့နန်းနီတို့စာအုပ်တွေထားမဲ့အခန်းကိုရှာကြပါတယ်။ရှာနေရင်းနဲ့နန်းတော်ကြီးရဲ့တတိယဓာတ်မှာတန်ကြိုးတွေနဲ့ပိတ်ထားတဲ့အခန်းရှိကိုရောက်လို့သွားပါတယ်။အဗနီကဘာလို့ပိတ်ထားတာလဲမေးတော့တရေတွေထွက်မလာအောင်တားရတာဖြစ်ကြောင်းနန်းနီကရှင်းပြပါတယ်။အဗနီလည်းမယုံပဲတန်ကြိုးတားရတဲ့အခန်းကိုဝင်လာခဲ့ပါတယ်။အထဲမှာတော့တောက်ကလောက်ကြီးကြီးတစ်လုံးနဲ့အလုံးပိတ်ထားတဲ့အခန်းတစ်ခုကိုထပ်တွေ့တော့နန်နီကိုထပ်မေးပါတယ်။နန်နီကဒါကဝိညာဉ်ကိုချုပ်ထားပြီးတောက်ခတ်ထားတဲ့အခန်းဖြစ်ကြောင်းလော်ဂီစီရင်များစွာပြုလုပ်ထားကြောင်းနဲ့မဝင်ဖို့တားမြစ်ပါတယ်။ဒီအခန်းရဲ့တော့ဟာဦးလေးဘက်တရီထံမှသာရှိကြောင်းရှင်းပြပါတယ်။အဗနီကတောက်ကိုရယူဖို့သူ့ကိုကူညီမယ်ဆိုရင်ကြပြစာအုပ်များစွာပေးမှဖြစ်ကြောင်းနန်နီကိုပြောပါတယ်။သူတို့ပြောနေစမှာပဲဦးလေးဖြစ်သူဘက်တရီရောက်လာပါတယ်။ဘက်တရီလည်းအဗနီတို့တားမြစ်ထားတဲ့တတိယထက်ကိုဝင်လာတည်သွားပြီ။ခေပညာတက်တွေကဝိညာဉ်နဲ့ပတ်သက်ပြီးအယုံကြည်မရှိကြဘူး။တေပိတာဝိညာဉ်တွေနဲ့စိန်ခေါ်မှုတွေလုပ်လို့ဘာအကျိုးမှမရှိကြောင်းအဗနီကိုပြောပြပါဗျ။နောက်တစ်နေ့မှာဘတ်တူရဲ့မိမကအဗနီကိုဖះเจ้าမှာပူဇော်ပွဲလုပ်ရစီခေါ်သွားပါဗျ။အဗနီကဘာလို့ဒီပူဇော်ပွဲတွေလုပ်ရတာလဲမေးတော့ဘတ်တူရဲ့မိမကရှင်းပြပါဗျ။ဒီပူဇော်ပွဲတွေကနန်းတော်မှာပိတ်ထားတဲ့ဝိညာဉ်တွေအတွက်လုပ်ပေးတာပါ။ဟိုးရင်ကစစ်သားရဲ့ပူပေးပြင်ဗီဘူဒီနာရာရန်ဆိုတာရှိတယ်။အမှုပညာကိုအရင်မြန်တို့လုံးလို့သူ့မှာအစိုးရကကြည့်တယ်။ကြပြဆရာတွေ၊ဗကြီးဆရာတွေပါဝင်တဲ့အမှုပညာဖွဲ့ကြီးတစ်ခုရှိခဲ့တယ်။သူတို့စီကိုမန်ဂျူလီကာလို့ခေါ်တဲ့အရင်ချော့တဲ့ကကြည့်တဲ့တူရောက်လာခဲ့တယ်။သူ့ကိုဘရင်အိုကြီးကသဘောကျသွားတော့ပိုင်ဆိုင်ခြင်းလို့လက်ရှိဘရင်ဗီဘူဒီနာရာရန်ကိုနန်းချလိုက်တယ်။ဒါပေမဲ့မန်ဂျူလီကာကနန်းတော်ကြီးရဲ့ဘေးကအိမ်မှာနေတယ်။အစိုးရရှာရှိတာနဲ့တိတ်တိတ်လေးချင်နေကြတာ။ဒီအကြောင်းကိုဘရင်ကြီးသိသွားတော့မန်ဂျူလီကာတို့ထွက်ပြေးတဲ့ညမှာပဲနန်းတော်ထဲမှာကာကိုင်းခဲ့တယ်။မန်ဂျူလီကာကနေတော့လူပြားရှိမှဘရင်ကြီးကရှာရှိသားကိုခေါင်းဖြတ်တတ်လိုက်တယ်။မန်ဂျူလီကာကိုတော့အခန်းတစ်ခုထဲမှာပိတ်ထားခဲ့တယ်။ပြီးတော့ဘရင်ကြီးကမန်ဂျူလီကာနဲ့မင်္ဂလာဆောင်မှုစီစဉ်ပါတော့တယ်။လက်ထပ်ဖို့အခန်းသားတွေအားလုံးစီစဉ်ပြီးလို့သူတို့သမီးကိုတွက်ခွက်ခိုင်းတဲ့အခါအခန်းထဲမှာမန်ဂျူလီကာကဇွဲကြိုချတတ်တည်ထားတာကိုတွေ့လိုက်ရတယ်။ဒီနန်းတော်ထဲကဘဲဘရင်မအသက်မရှင်စေရဘူးလို့ချိန်ဆထားတဲ့စာဆောင်လဲမန်ဂျူလီကာကရေးသားခဲ့တယ်။အဲ့ဒီအချိန်ကစလို့နိုင်ငံကြီးမှာကန့်ဆိုးမှုပေါင်းကြတော့တာပဲ။တနေ့ဘရင်ကြီးတူတဲ့ထူးဆန်းစွာတည်နေတယ်။မော်ဆရာကြီးပြောတာကချိန်စာတင်တာတဲ့။အဲ့အချိန်ကစလို့တပတ်တိတိပူဇော်ပွဲတွေလုပ်တယ်။နန်းတော်ကြီးရဲ့တတိယတက်ကအခန်းကိုလည်းအစီရင်နဲ့ပိတ်ထားလိုက်ကြတယ်။ဘယ်ဘရင်မှလည်းဒီနန်းတော်မှာမနေတော့ဘူးလို့ရှင်းပြပါဗါတယ်။အဗနီကဒါတွေကတကယ်လားယုံနှန်းပုံမြင်နေလားလို့ပြောတော့ဘရင်တွေအုပ်စိုးတဲ့နိုင်ငံတိုင်းမှာအဲ့လိုလိုဝတ်ချက်တွေရှိလို့မယုံမရှိနဲ့လို့ဘတ်တူရဲ့မိန်းမကပြောပါဗါတယ်။ဒီအကြောင်းကိုအဗနီကစစ်သားကိုပြောတော့စစ်သားလည်းလူတွေကဒါကိုဖျော်ဖြေတစ်ခုအနေနဲ့အသုံးချနေကြတာလို့ပြောပါတယ်စစ်သားရဲ့အမေကဒီနန်းတော်ကြီးထဲမှာရွှေတွေများကြီးရှိတယ်ဒါတွေကိုဖုံးကျင်လို့ရုံတန်းပုံမြင်နေတဲ့သတင်းလွှင့်တာပဲဖြစ်မယ်လို့ထင်ကြပြီးတော့ရွှေတွေကိုအစီရင်တော်ကြီးနဲ့ခတ်ထားတဲ့အခန်းထဲမှာဖွက်ထားလိုက်မယ်အဲ့ဒီအခန်းကိုဖွင့်လို့ရမလားလို့အဗနီကစစ်သားကိုခွင့်တောင်းပါတယ်စစ်သားကသူ့ရဲ့မိမတရားအနေနဲ့ဒီနန်းတော်ကြီးရဲ့ဖေနေရကိုမဆိုးကြည့်ရရကြောင်းပြောလိုက်ပါတယ်စစ်သားစီကခွင့်ပြုချက်ရလို့အဗနီလဲနန်းတော်ကြီးရဲ့တတိယတက်ကအခန်းကိုဖွင့်ကြည့်ဖို့စီစဉ်ပါတော့တယ်။နန်းတနီကတော့ကိုခိုးလာကဘဘဲပုံမှာပုံစံတူတော့ချောင်းဖန်တီးပြီးအဗနီကိုပေးခဲ့ပါတယ်။အဗနီလဲရလာတဲ့တော့နဲ့ဖွင့်ကဝိညာဉ်တွေပိတ်ထားတဲ့အခန်းထဲကိုဝင်ရောက်လာခဲ့ပါတယ်။အခန်းထဲမှာကချေတဲ့ဝက်စားတွေနဲ့နေရာမှာချိတ်ဆွဲထားတဲ့မန်ဂျူလီကာရဲ့ပုံကိုတွေ့ခဲ့ရပါတယ်။အဲ့ဒါတွေကြည့်နေတော့မှပဲအခန်းပြင်ကသူ့ကိုခေါ်နေတဲ့အတန်ကိုကြားလို့ထွက်လာချိန်မှာတော့ရာဒါကိုတွေ့ခဲ့ပါတယ်။ရာဒါကအခန်းကိုမဖွင့်ဘူးလူကြီးတွေကတားမြစ်ထားတဲ့အရာကိုလုတာမကောင်းကြောင်းပြောတော့အဗနီကအထဲမှာဘာတရေမှမရှိကြောင်းပြန်ပြောပါတယ်ရာဒါကတရေကိုမတွေ့သေးပေမဲ့စိုးချိုးတွေကအခုစပြီလေတော်တူလုတ်ပေးတဲ့ဘဘဲဆရာတေသွားပြီဖြစ်ကြောင်းပြောတော့အဗနီလည်းအံ့အားတင်သွားခဲ့ပါတယ်ဒီကြောင်းကိုဘက်တရီသိသွားတော့နန်တနီကိုဒေါသထွက်ကဆူပါတော့တယ်ဘက်တရီကတော့ကိုဘတ်တူထံပေးခဲ့တာပါဒါကိုနန်တနီကသူမအဖေတန်ကကိုကပုံတူပွားလိုက်တာပါဘတ်တူလည်းဘက်တရီရဲ့ဆူတာကိုခံလိုက်ရပါတယ်
ဘက်တရီကကန်ဆုံးမှုတွေထမ်းဖြစ်အောင်တားဆီးနိုင်တဲ့ဖုန်းတော်ကြီးကိုဘတ်တူအားပင့်ငိုင်းလိုက်ပါတယ်။ဘက်တရီလည်းဒီကိစ္စကိုစစ်သားအားပြောတော့ဗပဲဆရာတရားတာကအရက်တောက်များတာကြောင့်အသေးရောဂါဖြစ်ပြီးသေးတာဖြစ်ပြီးတိုက်ဆိုင်မှုသာဖြစ်ကြောင်းစစ်သားကပြောပါတယ်။အဲ့ဒီအချိန်ဖုန်းကြီးသွားပင့်တဲ့ဘတ်တူလည်းပြန်ရောက်လာပါတယ်။ဖုန်းတော်ကြီးကတော့မပါလာခဲ့ပါဘူး။လန်ဒန်ကိုစာတင်ဖို့ထွက်သွားပြီးပြန်ရောက်မယ့်အချိန်လဲချိန်သိမ်းမသိရကြောင်းဘတ်တူကပြောပါတယ်။ဘက်တရီကနန်းတော်ကြီးရဲ့အစီရင်တွေကိုလုပ်ပေးခဲ့သူမှာဖုန်းတော်ကြီးရာဂျာပရာကက်ရှ်ဖြစ်ပြီးအခုသူ့ကိုပဲသွားပင့်တာဖြစ်ကြောင်းစစ်သားကိုပြောပါရယ်ဒါတွေကိုဖြည့်ရှင်းပေးနိုင်သူမှာဖုန်းတော်ကြီးတယောက်သာရှိပြီးသူမလုပ်ပေးသေး၍နန်းတော်ကြီးမှနေဖို့မသင့်ဘူးလို့ဘက်တရီကပြောတော့စစ်သားကလက်မခံပါဘူးခေပညာတတ်ဖြစ်တော့သူကဒါတွေကိုမယုံကြည်ပါဘူးဘက်တရီကစစ်သားကိုငငယ်လေးတည်းကဥလေးလိုအဖေလိုစောင့်ရှောက်ခဲ့သူဆိုတော့အန်ဒီရဖြစ်ရင်ကူညီလို့ရအောင်မိသားစုအားလုံးနန်းတော်ကြီးစီမှာပြောင်းရွှေ့နေထိုင်ဖို့လှုံ့ဆော်ပါတော့တယ်ဘက်တရီလည်းလန်ဒန်ကဖုန်းတော်ကြီးမြောက်ခင်ဘတ်တူကိုအဆောင်စီစဉ်ပေးခဲ့တဲ့ဖုန်းကြီးကိုပင်ကတတိယတက္ကအခန်းကိုပိတ်ဖို့ကြိုးစားပေမဲ့မအောင်မြင်ခဲ့ပါဘူးမန်ဂျူလီကာရဲ့ဝိညာဉ်ကစွမ်းအားပူကြီးနေတော့အစီရင်လာလုပ်တဲ့ဖုန်းကြီးပါကြည့်ရပါတော့တယ်မန်ဂျူလီကာတရေမကနန်းတော်ကြီးရဲ့ဘေးအိမ်ကကဗျာဆရာရဲ့အိမ်ကိုလည်းသွားကြည့်ခဲ့ပါတယ်ဘဝဟောင်းကသူ့ရဲ့ချစ်သူနေခဲ့တဲ့အိမ်ဆိုတော့အစွဲဖြစ်နေတာပါကဗျာဆရာကစာရေးနေရင်အရေးတစ်ခုကိုတွေ့လို့ကြည့်လိုက်တော့ဘာမှမတွေ့ခဲ့ရပါဘူးဒါပေမဲ့နန်းတော်ကြီးစီကအော်တန်တစ်ခုကိုတော့သူ့ကြားခဲ့ရပါတယ်မန်ဂျူလီကာတရေမကတော့စားမွေနေပါပြီ။နန်းတော်ကြီးစီကအစီကံတူကတရေတွေးလို့ဆိုကစစ်သားကိုရာဒါကလာခေါ်ခဲ့ပါတယ်။စစ်သားရောက်လာတော့အစီကံမိမကခြေချင်းတန်တချွန်ချွန်နဲ့သပင်ဖားရချမိမကိုတွေ့ခဲ့ကြောင်းပြောပါတယ်။ပြောနေတော့မှဗီရိုမှန်တွေနဲ့ပကံတွေကသူ့ဟာသူကြကွဲကုန်တော့ဒါအောက်လမ်းပဲလို့အစီကံမိမကထပ်ပြောပါတယ်။စစ်သားကဒါတွေဟာထင်အောင်ထင်မှားပဲဖြစ်ပြီးနန်းတော်ကြီးဟာတရေချောက်တယ်လို့ပြောရမသိတဲ့အောင်အစီကံမိမကိုပြောပါတယ်။ဘက်ထရီလည်းရောက်လာပြီ။ဘာဖြစ်တာလဲမေးနေတော့မှာပဲအက်ဗနီရဲ့ဘေးကဗီဒိုကြီးပြုတ်ကျလာလို့အက်ဗနီအပြန်ရှောင်လိုက်ရပါတယ်ဗီဒိုကြီးရဲ့ဘေးမှာရှိနေသူကရာဒါပါစစ်သားကရာဒါနဲ့သူ့မှောက်ဖြစ်သူတို့တီးတိုးတိုင်ပင်နေတာကိုမြင်ခဲ့တော့တန်တရားတွေဝင်သွားခဲ့ပါတယ်အက်ဗနီတို့အခန်းထဲပြန်ရောက်ချိန်မှာမှတ်တမ်းတင်ရိုက်ကူးတာတွေလှုပ်ထားတယ်ကင်မရာကပျက်စီးလို့နေပါတယ်အက်ဗနီလည်းကင်မရာလေးပျက်စီးသွားလို့အရန်ဝမ်းနဲ့သွားခဲ့ပါတယ်ဒါတွေဟာမန်ဂျူလီကာရဲ့အခန်းကိုဖွင့်ခဲ့ပြီလို့ဖြစ်ရတာလားလို့စစ်သားကမေးပါတယ်စစ်သားကတော့မန်ဂျူလီကာတရေမကဘာဆိုင်လို့ဒီကင်မရာတွေကိုဖျက်ဆီးရတာလဲလို့လေးလေးနက်နက်တွေးနေပြီပါတယ်။နောက်တစ်နေ့မနေ့ရောက်တော့စစ်သားလည်းသူ့တန်တရားဝင်နေတာကိုဦးလေးဘက်ထရီကိုပြောဖို့ထွက်လာခဲ့ပါတယ်။ပြောမယ်လို့တော့အက်ဗနီရဲ့အော်တန်ကိုကြားလို့ထွက်ကြည့်လိုက်တော့မီးဆွဲနေတဲ့စာရီကိုဝတ်ပြီးအက်ဗနီတယောက်ပြေးလာနေတာပါ။အားလုံးရင်းနဲ့ဝိုင်းလောင်းမှမီးငိမ့်သွားပြီးအက်ဗနီလည်းမေ့သွားပါတယ်။အက်ဗနီတရေကတော့စစ်သားကဘလို့ဖြစ်တာလဲလို့မေးတော့ဒီအဖြစ်ကိုရာဒါပဲသိလိုက်မယ်လို့ပြောပါတယ်။ရာဒါလည်းဆက်ချုပ်ဆိုင်မှာအက်ဗနီဝတ်ဖို့ချုပ်ထားတဲ့စာရီကိုယူလာပေးရုံသာဖြစ်ကြောင်းကျန်တဲ့ကိစ္စကိုတော့သူမှလည်းမသိကြောင်းစစ်သားကိုပြောပါရယ်စစ်သားလည်းသူ့တန်တရားတွေကိုဦးလေးဘက်ထရီကိုပြောဖို့ခေါ်ခဲ့ပါရယ်အပြင်ကိုရောက်တော့ရာဒါကစိတ်ဝိညာဉ်တစ်ခုခံစားနေရလို့ဒီလိုမျိုးတွေလုပ်နေတာဖြစ်မယ်လို့ခံစားမိကြောင်းနဲ့ရာဒါရဲ့ယောဂါကိုကုဖို့သူ့တာဝန်ယူမယ်လို့ဦးလေးဘက်ထရီကိုပြောပါရယ်ဘက်ထရီကစစ်သားကပြောတယ်ရာဒါကစိတ်ဝိညာဉ်ခံစားနေရကြောင်းမင်းတူမအခြေအနေကိုသွားစုံစမ်းကြည့်စမ်းလို့ဘက်တူကိုခိုင်းလိုက်ပါရယ်ဘတ်တူလည်းအခြေအနေကိုကြည့်ဖို့ထွက်လာတော့ရာဒါနဲ့တူပါတော့တယ်။ရာဒါရဲ့လက်ထဲမှာဓာတ်တလက်ကင်ထားပြီးဦးလေးဘတ်တူဘာဖြစ်ချင်တာလဲလို့စသလိုနောက်သလိုမေးတော့ဘတ်တူလည်းလန့်ပြီးဘက်ထရီစီကိုပြေးပါတော့တယ်။စစ်သားပြောတာအမှန်အမြင်ဖြစ်ကြောင်းရာဒါကိုစိတ်ကုပေးဖို့လိုကြောင်းဘက်ထရီကိုပြောလိုက်ပါတယ်။ဘက်ထရီလည်းရာဒါကိုစိတ်ကုပေးဖို့လက်ခံလိုက်ရပါတယ်။ဒီနေ့မှာတော့စစ်သားရဲ့တငယ်ချင်းစိတ်ယောဂါကူဆရာဝန်အာတစ်ဆိုသူနန်းတော်ကြီးစီကိုရောက်လာပါတယ်။စစ်သားကအီးမေးလ်ကနေသူ့ကိုအကြောင်းဆုံးပြောပြထားတော့ဖြည့်ရှင်းဖို့ရောက်လာတာပါ။လူနာကဘသူဆိုတာတော့ဒီရောက်မှပြောပြဖို့စစ်သားကစီစဉ်လာတာပါအာတစ်လည်းရောက်ရောက်ချင်းဆိုသလိုဘတ်တူကိုစိတ်ဝင်စားရှင်ထင်ပြီးဖန်ချုပ်ထားလို့စစ်သားရောက်လာမှကိစ္စကရှင်းသွားပါတယ်အာတစ်ကပျော်ပျော်နေတဲ့သူတယောက်လည်းဖြစ်ပါတယ်အစနောက်လည်းတန်ပါတယ်နန်ဒနီတယောက်အက်ဗနီကိုတွေ့ဖို့ထွက်လာခဲ့ပါတယ်ရာဒါကအက်ဗနီတတိယတက်ကိုတတ်သွားကြောင်းပြောတော့နန်ဒနီလည်းလိုက်တက်ခဲ့ပါတယ်ဒါပေမဲ့အက်ဗနီရှိမနေပဲခြေချင်းတန်တဲ့အရေးတစ်ခုကိုတွေ့လိုက်ရလို့လိုက်ချည်ရင်နဲ့နောက်ကနေလေဘင်းကိုကျိုးနေညှလို့အလန်ဂျာအော်လိုက်ပါတယ်။လန်နီရဲ့အော်တန်ကိုကြားလို့စစ်သားနဲ့အာတစ်လည်းစကားပြောနေရမှပြေးလာခဲ့ပါတယ်။သူတို့ရောက်ချိန်မှာတော့နန်နီကိုမတွေ့ပဲသွေးတွေပဲတွေ့လို့လိုက်ရှာရင်ဦးကောင်းမှာဒဏ်ရာရပြီးမြင်နေတဲ့နန်နီကိုအခန်းတစ်ခန်းထဲကရှာတွေ့ခဲ့ပါတယ်။ဆရာဝန်ခေါ်ပြီးကုသလိုက်လို့နန်နီသတိရလာတဲ့အခါဘာဖြစ်တာလဲဝိုင်းမေးကြတော့ရာဒါပြောလို့တတိယထက်ကိုတတ်သွားခဲ့မိကြောင်းအပေါ်ရောက်တော့လေဘင်းကိုကျိုးနေညှလို့ထွက်ပြေးရင်ဒန်တခုကခေါင်းကိုလှဆောင်ပြီးသတိမေ့သွားခြင်းဖြစ်ကြောင်းအားလုံးကိုရှင်းပြပါရယ်။အက်ဗနီကသူ့ရေချိုးသွားတာဖြစ်ပြီးတတိယတက်ကိုမသွားမိကြောင်းပြောလိုက်ပါရယ်။စစ်သားကဒီလိုတွေဖြစ်နေတာနေစဉ်လိုဖြစ်နေကြောင်းအာတစ်ကိုပြောလိုက်တော့အာတစ်ကရာဒါကိုသူ့ကိုလိုက်ပြပေးဖို့ပြောရင်းအပြင်ကိုထွက်လာတော့
အာဒစ်ရဲ့ခီးဆောင်ဤတလုံးမိရှုခံရတာကိုတွေ့လိုက်ရပါတယ်အာဒစ်လည်းဒီလိုတွေလုပ်နေတဲ့တရားခံကိုသူ့ချင်းတွေဖော်ထုတ်မယ်လို့ကြုံဝါလိုက်ပါတယ်ညတညမှာတော့အာဒစ်အိပ်ပျော်နေတဲ့ခြေချင်းတန်လေးကြလို့နိုးလာခဲ့ပါတယ်အရေးတစ်ခုကိုမြင်လိုက်လို့လိုက်ရှာရင်ရာဒါရဲ့အခန့်ရှိကိုလည်းရောက်သွားပါတယ်ရာဒါကိုတွေ့တော့သူ့လိုက်ရှာနေတာမသိစေချင်လို့အယူကွက်နေကလဲထွက်ခဲ့ပါတယ်အဲ့ဒါနဲ့တခြင်းတန်တစ်ခုကိုကြားလို့လိုက်ရှာရင်တတိယတက်ကတော့ပိတ်ထားတဲ့အခန့်တွေကထွက်လာတာဖြစ်ကြောင်းကိုသိလိုက်ရပါတယ်ကားကိုခေါက်လိုက်တော့တန်ထိတ်သွားပြီးခြေတံကတခြားနေရာကထွက်လာလို့လိုက်ရှာရင်ဖန်ကော်လီနဲ့အပြစ်ခံလိုက်ရလို့ပြတ်တဲ့သူကိုရှာကြည့်တော့ရာဒါရဲ့မောင်းလေးနဲ့တွေ့ခဲ့ပါတယ်။ဒါပေမဲ့သူ့ကိုတကယ်ပြတ်တဲ့သူကဘသူဖြစ်မလဲဆိုတာဖန်ကော်လီတွေကိုကြည့်ရင်အတိတ်တယောက်စဉ်းစားနေမိပါတယ်။စဉ်းစားကဝင်နေရင်အခန်းအပြင်မှာပဲအိပ်ပျော်သွားလို့မနဲ့ရောက်တော့ FD ကတွေ့လို့နှိုးမှနိုးလာခဲ့ပါတယ်။အတိတ်လည်းညကတချင်းစံကြားလို့တော့ကြည့်တော့ပိတ်ထားတဲ့အခန်းတွေကဖြစ်ကြောင်းအဲ့ဒီမှာလူနေလာလို့မေးတော့အက်ဗနီကအဲ့ခန်းမှာဘသူမှမရှိကြောင်းအာတစ်ကြည့်ချင်တယ်ဆိုရင်လိုက်ပြပေးမယ်လို့အက်ဗနီကပြောတော့အာတစ်လည်းနန်းတော်ကြီးရဲ့တတိယထက်ကအခန်းကိုလိုက်လာခဲ့ပါတယ်အက်ဗနီကအခန်းထဲရောက်တော့ဘရင်အိုကြီးရဲ့ပုံနဲ့မန်ဂျူလီကာတို့ရဲ့ပုံကိုအာတစ်ကိုပြပါတယ်ပြီးတော့အဆူတော်ရှာရှိတန်းနေတဲ့အိမ်ကိုဒီခန်းထဲကပဲမြင်နိုင်ကြောင်းပြောပြပါတယ်မန်ဂျူလီကာဝတ်ခဲ့တဲ့အဆောင်အယောင်တွေကိုအက်ဗနီကတက်ကြွဆောင်ရှင်းပြနေလို့အာတစ်ကအက်ဗနီကိုကြည့်ရင်တစ်စုံတစ်ခုကိုတွေးနေမိပါတော့တယ်အဗနီကမန်ဂျူလီကာရဲ့တက်တာတွေကခြေချင်းတစ်ဖက်ပြောင်းနေလို့ရှာနေရင်းနဲ့ပဲအာတစ်ကခြေချင်းတန်ကိုကြားလိုက်လို့လိုက်ရှာရမှာလမ်းလျှောက်သွားတယ်ရာဒါရဲ့မောင်းလေးစီကထွက်လာတာဖြစ်ကြောင်းသိလိုက်ရပါတယ်ဒါကြောင့်သူ့နောက်ကိုအပြေးလိုက်ရင်ဘဲကရလာတာလဲလို့မေးရအိမ်ရှိလျှောက်လမ်းမှာပြုတ်ကျနေတာတွေ့လို့သိသိထားတာဖြစ်ကြောင်းရှင်းပြပါတယ်အာတစ်လည်းခြေချင်းကိုယူထားလိုက်ပါတယ်ခြေချင်းကိုယူပြီးအပြင်ရာဒါကိုတွေ့လို့စကားပြောနေတော့ဘတ်တုမိမရောက်လာလို့အာတစ်လည်းတွေ့တိုင်းနောက်နေကြမလို့စကားထွက်သွားခဲ့ပါတယ်ရာဒါကိုတွေ့တော့အဲ့ကောင်ကဆရာဝန်မဖြစ်နိုင်ဘူးအယူနဲ့တူတယ်လို့ဘတ်တူမိမကပြောပါတယ်နောက်နေ့မှာအက်ဗနီကအာတစ်ကိုပူစော်ပွဲသွားလုပ်နေကြဖခင်ကြောင့်ကိုလိုက်ပို့ပါတယ်ဖခင်ကြောင့်ကိုရောက်တော့သူတို့အရင်ကြိုရောက်နေတယ်စစ်သားနဲ့ရာဒါကိုတွေ့တော့အက်ဗနီသဝင်တူအောင်အာတစ်ကစနောက်ပါတယ်ဒါပေမဲ့အက်ဗနီကစစ်သားကိုယုံကြောင်းသူချစ်ရသူမှာအက်ဗနီဆိုတဲ့သူမတစ်ယောက်သာရှိကြောင်းပြန်ပြောပါတယ်အာတစ်ကမန်ဂျူလီကာရဲ့ခြေချင်းကိုအက်ဗနီကိုထုတ်ပြလိုက်တော့အက်ဗနီကဘယ်ကပြန်တွေ့တာလဲလို့မေးပါတယ်အာတစ်ကဘဲကတွေ့လည်းမပြောပဲဒါကအတူကြီးမန်ဂျူလီကာရဲ့ခြေချင်းဆိုရင်နှစ်ပေါင်း60လောက်သက်တမ်းရှိရမှဖြစ်ကြောင်းပြောပါတယ်အက်ဗနီကသူကရှေးဟောင်းပစ္စည်းရောင်းချတဲ့အတွေ့အကြုံရှိတာကြောင့်ခြေချင်းကအစ်စ်ဆိုတာမမားနိုင်ကြောင်းအခိုင်အမာပြောပါတယ်အာတစ်ကဒါကအထုဖြစ်ပြီးအက်ဗနီရဲ့စိတ်ဆွဲလမ်းမှုကြောင့်အစ်စ်လို့ထင်နေတာဖြစ်ကြောင်းရှင်းပြပါတယ်သူတို့ညင်ခုန်နေတော့စစ်သားရောက်လာလို့အက်ဗနီလည်းဖျားရှိခိုးဖို့ဖျားကြောင်းပေါ်ကိုတတ်သွားခဲ့ပါတယ်ဒီလိုနဲ့အာတစ်လည်းဖျားကြောင်းကပြန်လာခဲ့ပါတယ်နန်းတော်ကြီးကိုအတစ်ပြန်ရောက်တော့ဘသူမှမသိအောင်တရေချောက်တဲ့အခန်းတကာမှာတော့ကိုခတ်လို့မရအောင်ဖြတ်ထားလိုက်ပါတယ်။ဒီညတော့ခြေချင်းတန်ပိုင်ရှင်ကိုရအောင်ဖမ်းမဲ့အကြံနဲ့မအိပ်ပဲစောင့်နေခဲ့ပါတယ်။သူ့တွတ်ထားတဲ့အတားခြေချင်းတန်ဆက်ကြရလို့အမိဖမ်းဖို့အတွက်နန်းတော်ကြီးရဲ့တတိယထက်ကိုတက်လာခဲ့ပါတယ်။တရေချောက်တဲ့အခန်းတကာရှေ့ရောက်တော့အခန်းထဲကတချင်းစုံတန်းကိုကြားနေရပါတယ်။အတစ်ကအပြင်ကနေတကားကိုပိတ်လိုက်ပါတယ်။ပြီးတော့အခန်းရှေ့ကဘီယင်အိုကြီးရဲ့ဖက်နက်ကိုယူစီးကတောင်ဝေးကိုကိုင်ပြီးဘီယင်ကြီးရဲ့ဟန်နဲ့တောင်ဝေးစံတောက်တောက်လမ်းလျှောက်လိုက်ပါတယ်။အဲ့ဒီအခါအခန်းထဲကသချင်းဆိုတန်တိတ်သွားပြီးမန်ဂျူလီကာတရေမားရဲ့အတန်နဲ့အပြင်ကဘသူလဲလို့မေးတော့အာတစ်ကငါဘီယင်ကြီးပဲလို့ဖြေလိုက်ပါတယ်။မန်ဂျူလီကာတရေမားကဘီယင်ကြီးကိုတူတက်ဖို့စောင့်နေတာဒူကားမယ်တော်ဖျားပွဲနေရှေ့ရမြောင်းနေမတိုင်ခင်ရအောင်တတ်မယ်လို့ပြောပါတယ်။အာတစ်ကအခုအဲ့ဒီအချိန်မရောက်သေးဘူးရောက်ရင်လာတတ်အခုတော့ပြန်တော့လို့ပြောလိုက်တော့အခန်းထဲကမန်ဂျူလီကာတရေမားအတန်လဲတိတ်သွားပါတယ်။အာတစ်လည်းအခန်းတကားကိုဖွင့်ကြည့်လိုက်တော့ဘသူမှရှိမနေတော့ပါဘူးမနေ့ရောက်တော့အာတစ်မျက်နှာသစ်ပေါ်ရေကန်ကိုထွက်လာခဲ့ပါတယ်မျက်နှာသစ်နေတော့ရာဒါရဲ့မောင်လေးရေကန်နဲ့ခုန်ချလာလို့လန့်သွားပြီမင်းကနောက်ကိုတမင်လိုက်နေတာလားညကနန်းတော်တွေရှောက်သွားနေတာမင်းလားလို့ပြောပါတယ်အာတစ်က "तू မဟုတ်မှန်းသိပေမဲ့ဘာများပြောမလဲလို့သိရအောင်စမ်းသပ်ခြင်းပဲဖြစ်ပါတယ်ရာဒါရဲ့မောင်လေးကလူတွေအားလုံးကသူ့အမရာဒါကိုမယူပဲတကယ်ယူအောင်လုပ်နေကြကြောင်းတကယ်တရားခံကိုသိရအောင်ညဘက်နန်းတော်တွေလျှောက်သွားကရှာနေခြင်းဖြစ်ကြောင်းရှင်းပြပါတယ်အာတစ်ကအဲ့လိုလျှောက်သွားရင်အန်နီရဲ့များကြောင်းဒီနေ့မဟုတ်မနေ့ပြန်မှာလူတက်မှုတစ်ခုခုတောင်ဖြစ်နိုင်ကြောင်းဒါကိုအသေးစိတ်သိရအောင်စုံစမ်းနိုင်ဖို့မက်ကဘူကိုသွားမယ်ဘသူကမှမပြောနဲ့လို့ပြောပါတယ်ရာဒါရဲ့မောင်လေးလည်းလက်ခံလို့အာတစ်နဲ့မက်ကဘူကိုလိုက်လာခဲ့ကြပါတယ်မက်ကဘူကိုရောက်တော့အာတစ်ကလူတစ်ယောက်ကြောင်းကိုအသေးစိတ်စုံစမ်းပါတော့တယ်အာတစ်စုံစမ်းလို့ပြီးတော့တစုံတစ်ခုကိုသူသိခဲ့ရပါတယ်အားလုံးသိရတော့နန်းတော်ကြီးစီကိုပြန်လာခဲ့ပါတယ်လန်ဒန်ကဖုန်းတော်ကြီးပြန်ရောက်ပြီဆိုတဲ့အကြောင်းဘက်ထရီထံကိုဖုန်းတော်ကြီးရဲ့အကြောင်းမှလာပြောခဲ့ပါတယ်ဒူကားမယ်တော်ဖျားပွင့်နေရှေ့ရမြောက်နေမတိုင်ခင်တရက်အလိုမှလာခဲ့မှဖြစ်ကြောင်းနဲ့ပူဇော်ပွဲအတွက်လိုအပ်တာတွေစီစဉ်ထားနိုင်ဖို့ပစ္စည်းစည်းရုံးကိုပေးပြီးပြန်သွားခဲ့ပါတယ်ဘ
ဘက်ထရီတို့ကတရဲမှပူကပ်ပြီးစိတ်ပုံမှန်မဟုတ်တာကရာဒါပဲလို့သိထားတော့သူ့အတွက်ဘယ်လိုလုပ်ရမလဲဆိုကစိတ်ပူနေပါတယ်။ဒါကိုအာတစ်ကစိတ်ပူရင်အိတ်ထဲထည့်ချထားလေလို့ပြောတော့ဘက်ထရီလည်းစိတ်ဆိုးပြီးထွက်သွားပါတယ်။အာတစ်ကရာဒါဟာပုံမှန်ပဲဖြစ်ပြီးစိတ်ပုံမှန်မဟုတ်သူဟာအခြားတစ်ယောက်ဖြစ်မှန်းသူသိလို့နေခဲ့ပါပြီ။အဖနီကမိဖို့ကြောင့်လည်းဝင်လာပြီးတဖြည်းဖြည်းနေတဲ့ရာဒါကိုစစ်သားအတွက်လည်းပို့ပေးပါအောင်။ပြီးတော့ဂျုံမုတ်နဲ့လိုချင်လို့ပေးပါအောင်လို့ပြောတော့ရာဒါကတပည့်ကိုအိုးအိုးထားပြီးဂျုံမုတ်ယူကပေးလိုက်ပါတယ်။အဖနီပြန်သွားတော့အာတစ်နဲ့ရာဒါရဲ့ပေါင်လေးတို့ရောက်လာပြီးမိဖို့ကြောင့်တွေကဓာတ်မှန်သမျှအိတ်ထဲထဲကလိုက်သိမ်းနေပါတယ်။အားလုံးတို့အနည်းကင်းအောင်ဆိုပြီးလဲပြောနေပါတယ်အဲ့ချိန်နန္ဒနီရောက်လာလို့ရာဒါကစစ်သားအတွက်လက်ဖေးပို့ကိုင်းလိုက်ပါတယ်ဓာတ်တွေကိုလိုက်သိရင်မိဖို့ဘေးလက်ဖေးကိုအိုးနာကကြွက်သက်စေးပလင်းကိုတွေးတော့အာတစ်လည်းလန့်သွားပြီးနန္ဒနီနောက်ကိုအမိပြေးလိုက်ပါတော့တယ်လက်မတင်လေးပါပဲစစ်သားမတော့ခင်အမိတားလိုက်နိုင်ပါတယ်အာတစ်ကိုစစ်သားကဘာဖြစ်လို့ဒီလိုလှုပ်တာလဲမေးတော့လက်ဖေးထဲမှာကြွက်သက်စေးတွေထည့်ထားကြောင်းပြောကကြွက်သက်စေးပလင်းကိုထုတ်ပြလိုက်ပါတယ်စစ်သားလည်းဒါဘသူလောက်တာလဲလို့မေးတော့အာတစ်ကလက်ဖေးဖြော်တဲ့သူကိုမေးကြည့်ဖို့လို့ပြန်ပြောလိုက်ပါတယ်။အာတစ်ကငကိုကလေးကသူ့ကျန်တဲ့သူဆိုတော့ရာဒါကိုစိတ်ပုံမှန်မဟုတ်တာကျိန်သေးတယ်။အခန်းထဲအလုံးပိတ်ထားရမယ်လို့ပြောကပိတ်ထားလိုက်ပါတယ်။ရာဒါကသူ့ကိုစိတ်မနှံ့သူလို့ထင်ရင်သူ့ကိုသူတစ်ခုခုလုံးမိမှာဖြစ်ကြောင်းအခန်းထဲကငိုပြီးပြောပါတယ်။အာတစ်လည်းအခန်းထဲခဏဝင်သွားပြီးတအောင်ကြတော့ပြန်ထွက်လာခဲ့ပါတယ်။ရာဒါကိုဘာတွေပြောခဲ့တာလဲဆိုတော့အာတစ်ကလွယ်ပြီးဘသူမှသိနိုင်မှာမဟုတ်ပါဘူး။ဘက်ထရီလဲရာဒါရဲ့ကန်စတာတွေကောင်းဖို့ဖျားเจ้าမှာဆူတောင်းပြီးအပြန်ပါသူ့သမီးကိုတရိတ်ဆန်လို့အခန်းထဲပိတ်လောင်ထားရတာကိုသူမကြည့်ရနိုင်တော့အခန်းထဲကထွက်လို့ရအောင်သူ့လောက်မှာဖြစ်ကြောင်းဘတ်တူနဲ့မူရာနီကိုကူညီပေးဖို့ပြောပါတယ်ဒီလိုနဲ့နောက်တနေ့မှာကပြဆရာရှာရက်ပရဒန်နဲ့နန္ဒနီတို့ရဲ့စိတ်ဆက်ပွဲကိုကျင်းပကြပါတယ်ပွဲမှာအဗနီကရှာရက်ပရဒန်ရဲ့ကိုဘော်ကိုဟင်းရင်ပေါက်ချသွားလို့အကူအညီပေးလို့ရအောင်ခေါ်သွားပါတယ်ရှာရက်ပရဒန်နဲ့အဗနီတို့ပြောက်သွားတာကိုအာတစ်ကတတိထမ်းပြီးသွားလို့စစ်သားကိုခေါ်ကရှာဖို့ထွက်လာခဲ့ပါတယ်နန်တော်ကြီးရဲ့တနေရာမှာတော့ရှာရက်ပရဒန်နဲ့အဗနီတို့ရုံရင်းဆန်ကပ်ဖြစ်နေလို့စစ်သားကတွေ့တော့အထင်လွဲကရှာရက်ပရဒန်ကိုထိုးပါတော့တယ်။အဗနီကတော့ပြေးသွားခဲ့ပါတယ်။အာတစ်ကအဗနီမိတာကိုအရင်ကုသပေးဖို့လိုကြောင်းအထင်လွဲမှုတွေကိုနောက်မှဖြေရှင်းကြမယ်လို့သတိပေးတော့မှစစ်သားလည်းအဗနီကိုအခန်းထဲပွေခေါ်လာခဲ့ပါတယ်။အဗနီသတိမရခင်အာတစ်ကစစ်သားနဲ့ရှာရက်ပရဒန်ကိုခေါ်ကအကြောင်းစုံကိုရှင်းပြပါတော့တယ်။အမှန်တကယ်ကနန်တော်ကြီးထဲမှာအများကထင်နေကြတဲ့ရာဒါမှာစိတ်ဝင်စားရှင်မဟုတ်ကြောင်းတကယ်စိတ်ဝင်စားရှင်ကအဗနီသားဖြစ်ကြောင်းပြောလိုက်တော့စစ်သားလည်းအံ့အားသင့်သွားခဲ့ပါတယ်။အာတစ်ကစစ်သားကိုအဗနီနဲ့တွေ့ခဲ့တာဘလောက်ကြာပြီလဲလို့မေးတော့ဤစားဖြစ်ပြီးတလားကြာမှလက်ထက်ခဲ့တာဖြစ်လို့သူ့ဘဝအကြောင်းကိုအတွင်းကြကြမသိကြောင်းချစ်လို့သာလက်ထက်ခဲ့ခြင်းဖြစ်ကြောင်းစစ်သားကပြန်ပြောပါတယ်။အာတစ်ကစစ်သားနဲ့ရှာရက်ပရဒန်ကိုတစ်ချက်ချင်းရှင်းပြပါတယ်။အဗနီကတရေ6တဲ့အခန်းကိုပထမဆုံးအချိန်လိုက်ပြခဲ့ကစိတ်ဝင်စားရှင်တယောက်ရဲ့လက္ခဏာကိုစတင်တွေ့ရှိခဲ့ကြောင်းပြီးတော့ဒုတိယအချိန်ဖျားเจ้าမှာခြေချင်းအတုအစစ်ကိစ္စညင်းခုံရင်မန်ကျူလီကဒေါသထွက်သလိုအသွင်ပြင်ဖြစ်လာလို့ထပ်မံတတိထားမိခဲ့ကြောင်းအာတစ်ကပြောပါတယ်အချက်လက်တွေပို့ခိုင်းလောအောင်အဖနီရဲ့ဇာတိဖြစ်တဲ့မကာဘူရွာကိုရာဒါရဲ့မောင်လေးဖြစ်သူနဲ့အတူတွားရောက်ဆုံသန်းခဲ့ကြောင်းအဲ့မှာသိခဲ့ရတာကအဖနီရဲ့မိဘများကငယ်စဉ်ကတည်းကအမေရိကန်မှာရောက်နေပြီးသူ့ကိုအဖွားနဲ့ထားခဲ့တာဖြစ်ကြောင်းအဖနီ၁၀တန်းရောက်ချိန်မှာသူ့အဖွားလဲကျမ်းမာရေးအခြေအနေတော်တော်ဆိုးရွားလာခဲ့ပါတယ်အဲ့ချိန်သူ့မိဘတွေကအဖနီကအမေရိကန်ကိုပြန်ခေါ်ဖို့အတင်းအကျပ်လှုပ်ဆောင်လာပါတယ်အဖွားကိုအရင်ချစ်တော့အဗနီကသူ့အဖေနဲ့လိုက်မသွားချင်ခဲ့ပါဘူးအဖွားရဲ့ကျမ်းမာရေးခြေနေကြောင့်စိတ်ခံစားမှုရှုပ်ထွေးနေခြင်းဖြစ်တော့ဆက်တန်းဆောင်ပွဲကိုတော့မဖြေတော့ပဲအဖေလွားကိုဖျဲကအိမ်ကိုပြန်လာခဲ့ပါတယ်အိမ်ရောက်တော့သူ့အဖေကအမေရိကန်ကိုပြန်ဖို့အတင်းလာခေါ်ခဲ့လို့အဖေရဲ့နောက်ကိုမလွန်ဆန်နိုင်ပဲလိုက်ခဲ့ရပါတယ်ကြံခဲ့တဲ့အဖွားဖြစ်သူကမကြခင်မှာပဲဆုံးမသွားခဲ့တော့အဗနီရဲ့စိတ်တွေကအဲ့ကလေးကစိတ်ထိခိုက်ခဲ့တာပါနောက်တော့စစ်သားနဲ့ညာလို့နန်းတော်ကြီးစီရောက်လာပါတယ်ငငယ်လေးတဲ့ကပုံပြင်တွေကိုအရင်ကြိုက်တော့မန်ချူလီကာရဲ့ပုံပြင်ကိုလည်းအဗနီကစိတ်ဝင်စားသွားခဲ့ပါတယ်။နောက်တော့သူ့ကိုယ်သူမန်ချူလီကာလို့ခံယူလိုက်ပါတယ်။နန်းတော်ကြီးရဲ့ညာဘက်တွေမှာတချင်းစုံနေတာခြေချင်းနဲ့တချွန်ချွန်နဲ့တွားနေတာတွေဟာအဗနီပဲဖြစ်ပါတယ်။ပြီးတော့ရာဒါကိုစိတ်ဝင်စားရှင်ဖြစ်အောင်လှုပ်ကြံဖန်တီးတာလဲသူပဲလို့အာတစ်ကရှင်းပြပါတယ်။စစ်တပ်ကဒါဆိုသူ့မိမယူသွားပြီလားလို့အာတစ်ကိုမေးတော့ဒါကယူတာမဟုတ်ဘူးဆွဲလန့်မှုလွန်ကဲလို့လူတစ်ခုစိတ်နှမျိုးဖြစ်တာလို့အာတစ်ကပြောပြပါတယ်။ဒီเจ้าကိုတည်တာငါတို့၃ယောက်ပြင်ရာဒါလည်းတည်ကြရာဒါကလည်းသူကူကြီးမေပြောတာကြောင့်အာတစ်ကစစ်သားကိုပြောပြလိုက်ပါတယ်အာတစ်ရှင်းပြနေတော့ FN3 ပြန်ရလာလို့တွားကြည့်တော့ဖြစ်ခဲ့တာတွေဘာတစ်ခုမှသူမဖမ်းမိနေခဲ့ပါဘူးစာရီပြင်းနေတာတော့ဘသူလောက်တာလဲလို့ပြန်မေးနေတော့အာတစ်ကဒါရာဒါလောက်တာပဲဖြစ်မယ်လို့ပြောလိုက်ပါတယ်သူနေမကောင်းလို့အနာယူခြင်းကြောင့်ပြောလို့စစ်သားတို့လည်းအခန်းထဲကထွက်လာခဲ့ပါတယ်စိတ်မကောင်းဖြစ်နေတဲ့စစ်သားကိုအာတစ်လည်းနှစ်သိမ့်ပေးခဲ့ပါတယ်အာတစ်နဲ့ရှာရက်ပရဒန်တို့နှစ်ယောက်ထဲရှိနေတော့မန်ဂျူလီကာကအဗနီကိုသူ့အစီအစဉ်တွေအတွက်အသုံးချနေပြီ
အဗနီကမန်ချူလီကစိတ်ဝင်သွားရင်စစ်သားကဘရင်အိုကြီးဖြစ်ပြီးမင်းကချက်ရှိတာဖြစ်သွားတယ်လို့အာတစ်ကရှာရက်ပရဒန်ကိုပြောပါတယ်။ပူဇော်ပွဲနေ့ကျရင်အဗနီကမန်ချူလီကအဖြစ်လုံးဝပြောင်းလဲသွားမှာဖြစ်ပြီးစစ်သားကိုကယ်ရင်အဗနီအသက်ဆုံးရနိုင်ပြီးအဗနီကိုကယ်ရင်လည်းစစ်သားအသက်ဆုံးနိုင်တဲ့အတွက်တေချာစီစဉ်ဖို့လိုကြောင်းအာတစ်ကရှာရက်ပရဒန်ကိုရှင်းပြပါတယ်။ပူဇော်ပွဲမလုပ်ခင်တရက်လို့မှာလန်ဒန်ကဖုန်းတော်ကြီးဘက်ထရီတို့ထံကိုရောက်ရှိလာခဲ့ပါတယ်။နန်းတော်ကြီးမှာမကောင်းတာတွေတခုဖြစ်တော့မယ်လို့ခန်းစားနေမိကြဖုန်းတော်ကြီးကပြောနေပါတယ်မလန်းမကန်းမှနားထောင်နေတယ်အာတစ်ကိုတွေ့တော့တယောက်ကိုတယောက်မိတ်ဆွေဟောင်းတွေပြန်တွေ့ကြသလိုနှုတ်ဆက်ကြတော့ဘက်ထရီတို့လည်းအံ့အားတင်သွားကြပါတယ်တကယ်တော့ဖုန်းတော်ကြီးနဲ့အာတစ်တို့ဟာအမေရိကန်မှာချင်းပါတယ်စိတ်နေလုံသူတေသနာစာတန်းဖတ်ပွဲမှာကလေးကရင်းနှီးခဲ့ကြတာပါစာတန်းကိုတင်သွင်းခဲ့တာကအာတစ်ကိုတိုင်ဖြစ်ပါတယ်ဖုန်းတော်ကြီးကဘက်ထရီကိုကဘာကျော်စိတ်ပညာရှင်တယောက်လုံးနန်းတော်ကြီးကိုရောက်နေတာငါကိုတောင်ခေါ်စရာမလိုဘူးလို့ပြောတော့ဘက်ထရီတို့လည်းအာတစ်ကိုအထင်သေးမိတာကိုနောက်တားရသွားပါတယ်။အာတစ်ကဖုန်းတော်ကြီးနဲ့သူ့ရဲ့အသေးစိတ်အစီအစဉ်တွေကိုနှစ်ယောက်ထဲတွေ့ပြီးရှင်းပြပါတယ်။ဖုန်းတော်ကြီးကလည်းအာတစ်ရဲ့အစီအစဉ်ကိုလက်ခံလိုက်ပြီးသူတက်နိုင်တဲ့ဘက်ကကူညီပေးမယ်လို့ခရီးပေးလိုက်ပါတယ်။ပူဇော်ပွဲလုပ်မယ့်နေ့ကိုရောက်လာခဲ့ပါပြီ။အာတစ်ကအဗနီတရားသူ့စိတ်ကအခုလိုဖြစ်နေတာတွေကိုအမှန်တိုင်းသိသွားဖို့ကြိုးစားပေးရင်စစ်သားကိုလှုပ်ခိုင်းပါတယ်။စစ်သားလည်းအဗနီစီကိုရောက်တော့အဗနီကနတ်နီနဲ့ချိန်ပြီးဈေးသွားဖို့လုပ်နေပါတယ်။စစ်တပ်ကမတော်ဘူးတော့အဗနီတရားဒေါသတွေထွက်လာကမန်ချူလီကစိတ်မျိုးဖြစ်သွားပါတယ်။ဒီနေ့သူစစ်တပ်ကိုရအောင်တတ်မှာဖြစ်ကြောင်းပြောကဂရင်ကိုလက်တစ်ဖက်နဲ့မှလိုက်ပါတယ်။စစ်တပ်လည်းလန်သွားပြီးអော်လိုက်လို့အဗနီစိတ်ပြန်လည်လာပြီးသတိရသွားပါတယ်။အဗနီလည်းသူ့စိတ်အခြေအနေပုံမှန်မဟုတ်တာကိုသိရှိသွားပြီးသူ့ကိုမုံမသွားဖို့စစ်တပ်ကိုပြောကပင်ပန်းလုံးလို့အိပ်ပျော်သွားပါတယ်။စစ်တပ်လည်းသူ့အသက်နဲ့လဲရင်လဲရပါစေ။အဗနီကိုစိတ်အခြေအနေပုံမှန်အတိုင်းဖြစ်အောင်လုပ်ပေးဖို့အာတစ်ကိုပြောပါတယ်။အာတစ်ကအဗနီအိပ်ပျော်နေတော့မန်ချူလီကာရဲ့ခြေချင်းတစ်စုံကိုဝတ်ဆင်ပေးခဲ့ပါတယ်။ပူဇော်ပွဲလုပ်တဲ့အချိန်ကိုရောက်လာတော့အဗနီကိုပူဇော်ပွဲမှာရှိတဲ့ဖုန်းတော်ကြီးရွတ်ဖက်ပူဇော်တဲ့နေရာကိုခေါ်လာဖို့အတွက်ရှာရက်ဘရဒန်ကိုအာတစ်ကလှုပ်ခိုင်းခဲ့ပါတယ်။သူတို့ပြောဆိုတိုင်ပင်နေတော့မှပဲအဗနီအခန်းထဲကခြေချင်းသံကြားလို့တွားကြည့်တော့အဗနီတယောက်မရှိတော့ပါဘူး။မန်ချူလီကာရဲ့အခန်းထဲကတချင်းဆိုသံကိုကြားလို့တွားကြည့်တော့အဗနီဟာမန်ချူလီကာကခြေတဲ့အဝတ်စားများနဲ့ကိုယ်ရောင်ကနေပါပြီ။အာတစ်လည်းသူတို့တိုင်ပင်ထားတဲ့အတိုင်းစတင်လှုပ်ဆောင်ပါတော့တယ်။ရှာရက်ဘရဒန်ကမန်ချူလီကာစိတ်ပြောင်းနေတဲ့အဗနီကိုပူဇော်ပွဲရှိရာကိုခေါ်လာခဲ့ပါပြီ။ရှာရက်ဘရဒန်ကိုသူ့မျက်လုံးထဲမှာရှက်ရှိရလို့မြင်နေတော့အဗနီကိုလွယ်ကူစွာခေါ်လာနိုင်ခဲ့ပါတယ်။ပူဇော်ပွဲကိုရောက်တော့မန်ချူလီကာဝင်စီးနေတဲ့အဗနီကိုဖုန်းတော်ကြီးကဘာလို့ဒီလိုလှုပ်တာလဲမေးတော့ဘရင်အိုကြီးကိုတက်ပြီးဂလက်စားချေချင်တာလို့ပြောပါတယ်။ဖုန်းတော်ကြီးကသူ့ကူညီမယ်ဆိုရင်အဗနီကိုယ်တည်းကအပြီးထွက်ပေးမလားလို့ပြောတော့သဘောတူကြောင်ပြောပါတယ်။မန်ချူလီကာရဲ့မျက်လုံးထဲမှာမြင်နေတာကစစ်သားကဘရင်အိုကြီးပါပဲ။အာတစ်ကသူစီစဉ်ထားတဲ့အတိုင်းစစ်သားပြတစ်ခုပေါ်မှာစစ်သားကိုပလက်လန်တင်ကမန်ချူလီကာဝင်ပူးနေတဲ့အဗနီရဲ့ရှေ့ကိုပို့လိုက်ပါတယ်။ဖုန်းတော်ကြီးကအဗနီရဲ့ရှေ့ကိုဓားတစ်ချောင်းပစ်ချပေးလိုက်ပါတယ်။အဗနီလည်းစစ်သားရဲ့လယ်ဘင်းကိုခုတ်ဖို့ဓားမြောက်လိုက်စင်ပါပဲ။ဖုန်းတော်ကြီးကရောင်စုံမှုန့်တွေမီးတောက်တွေနဲ့မှုန့်လိုက်လို့အဗနီရဲ့ရှေ့မှာဖုံးသွားပါတယ်။အဲ့ချိန်မှာပဲအဗနီရဲ့ရှေ့မှာရှိတဲ့စစ်သားပြပေါ်မှာစစ်သားရဲ့ပုံစံတူအယုတ်တယုတ်အာတစ်ကအချိန်မီလဲလိုက်ပါတယ်။လဲပြီးချိန်မှာတော့မန်ချူလီကာဝင်ပူးနေတဲ့အဗနီလည်းအယုတ်ကိုဘရင်ဟိုကြီးအထင်နဲ့ဓာတ်နဲ့အားရပါရခုတ်ပါတော့တယ်ခုတ်လို့အားရတော့မှမန်ချူလီကာစိတ်ဝင်ပူနေတဲ့အဗနီလည်းသတိမိသွားပါတော့တယ်အခန်းတစ်ခုထဲမှာအာတစ်ကအဗနီကိုအိတ်မွေးချကူတုံနဲ့ဆက်ကူတာပေးနေပါတယ်အဗနီပြန်တော့လာတော့သူ့ရဲ့စိတ်အခြေအနေဟာလူကောင်းပကတိဖြစ်သွားလို့စစ်သားလည်းပျော်ရွှင်သွားပါတယ်အာတစ်ကစစ်သားကိုမင်းတို့ကိစ္စတော့အကူညီတာပြီးပြီအခုငါရဲ့ကိုကြီးကိုတာကိစ္စလုပ်ဖို့ကြံသေးတာကိုသွားလုပ်မယ်ဆိုပြီးထွက်သွားပါတယ်အာတစ်ထွက်သွားတာကဘရာဒါစီကိုပါရာရာကိုလက်ထက်ဝင့်တောင်းပြီးသဘောတူပါကသူ့စီအကြောင်းပြန်ဖို့နဲ့မိဘတွေနဲ့လာတောင်းမှဖြစ်ကြောင်းပြောခဲ့ပါတယ်။အာတစ်လည်းဘက်ထရီတို့မိသားစုကိုပြန်တော့မှမလို့နှုတ်ဆက်ချိန်မှာဘတ်တူလည်းအထင်မြင်လွဲခဲ့မိတဲ့အတွက်အာတစ်ကိုတောင်းပန်ပါတယ်။အာတစ်တရားပြန်ဖို့ကားပေါ်ရောက်ချိန်မှာတော့နန်းတော်ကြီးရဲ့အပေါ်ထက်ခငေးကြည့်နေတဲ့ရာရာကိုပြုံးပြနှုတ်ဆက်ရင်းဇလန်းလေးကအဆုံးသတ်သွားခဲ့ပါတယ်။နောက်ရက်တွေမှာလည်းဒီလိုစကားကောင်းတွေကို recap ပြုလုပ်တင်ဆက်ပေးသွားမှာဖြစ်လို့ကျွန်တော်တို့ရဲ့ recap out channel ကို subscribe လေးပြုလုပ်ပေးသွားပါအောင်နော်။စကားလေးကိုအချိန်ပေးချစ်ရှုပေးမှုအတွက်ကျေးဇူးတင်ပါတယ်။